ထိုင်းမြန်မာနယ်စပ်တလျှောက်ကမြန်မာစစ်ဘေးရှောင်တွေကိုလက်ခံတွားမယ်ဆိုတဲ့ထိုင်းနိုင်ငံခြားရေးဝန်ကြီးရဲ့ပြောကြားချက်ဟာဒီနေ့အချိန်ထိအကောင့်ထဲမဖော်နိုင်သေးဘူးလို့ဆိုပါရယ်ထိုင်းကရင်နယ်စပ်ရှိစစ်ဘေးရှောင်တွေကိုတော့ထိုင်းအာဏာပိုင်တွေကငကိုနေခဲ့တဲ့နေရာကိုပြန်ချဖို့ထပ်မံဖိအားပေးနေပါတယ်ဒီအကြောင်းသတင်းအပြည့်စုံကိုတော့ကိုပီတာကတင်ဆက်ပေးထားပါရယ် ထိုင်းနယ်စပ်တလျှောက်ကိုရောက်နေတဲ့မြန်မာဘက်ချမ်းကဒုက္ခသည်တွေကိုလက်ခံသွားမယ်လို့ထိုင်းနိုင်ငံခြားရေးဝန်ကြီးကပြောဆိုခဲ့ပေမဲ့တလားကျော်လာတဲ့အချိန်ထိထူးခြားမှုမရှိသေးဘူးလို့စစ်ရှောင်ရေးလှုပ်ဆောင်သူတွေနဲ့ဂရင်းနီစစ်ရှောင်တွေကပြောပါရယ်လက်တွေ့မြင်ပြမှာစစ်ရှောင်တွေကိုကိုယ်နယ်မြေကိုပြန်နေကြဖို့ဖိအားပေးခံရတာမျိုးရှိနေတယ်လို့ဂရင်းနီအမျိုးသမီးအစည်းအရုံး KNWU အသွင်းရေးမှုနဲ့မော်ဖရီးမြာကပြောပါတယ်ဆိုတော့တကယ်တမ်းကတော့ဒီအခိုက်ကတော့ဒီတတိမာပေါ်ပြလာတော့တမျိုးဖြစ်နေတယ်ဒါနဲ့မြေပြင်မှာတော့ဒီလူသက်စစ်ဆန္ဒထောက်ထားမှုအကူအညီတွေပေးတော့လက်ခံပေးမယ့်ဟာတွေကတော့နည်းနည်းလေးစက်စီလိုမျိုးဖြစ်တဲ့ဥမာဒီနေစားတခြားမှာရောက်နေတဲ့ဟိုဘောဟိုစစ်ချောင်းတွေဆိုလို့ရှိရင်တို့ အမျိုးမျိုးသောဟိုဒီလာနဲ့ပြန်ဖို့ပေးဆောင်ပဲကိုယ့်ရဲ့မြေမြေမှာပဲပြန်ပြီးဖို့ပေးဆောင်ပဲအဖြစ်အပေးတာမျိုးတွေတော့ကြုံနေရတယ်ပေါ့နော်ဒါပေမဲ့တတိမာပြင်လာတာတော့အဲ့လိုပုံစံမျိုးနဲ့ဟိုကပေါ်ပြလာတဲ့မျိုးတော့ဖြစ်နေတယ်ပေါ့နော်ထိုင်းဂရင်းနီနယ်စပ်ပါဝင်ထိုင်းမြန်မာနယ်စပ်တလျှောက်ကစစ်ဘေးဒုက္ခသည်တွေကိုလက်ခံသွားမယ်လို့ထိုင်းနိုင်ငံခြားရေးဝန်ကြီးက
ဒီနေ့ဆက်ကဆက်ပြီးရှောင်းတွေကိုထိုင်းအာနာပိုင်တွေကဇန်နဝါရီလ၁၈ရက်နေ့နောက်ဆုံးထားပြီးမြန်မာဘက်ချမ်းမှာရှိတဲ့ဒေါ်နိုကူးဆစ်ရှောင်းစခန်းကိုပြန်ကြဖို့ပြောဆိုထားတယ်လို့ဆစ်ရှောင်းမြို့သမီးတယောက်ကပြောပါတယ်။ အချင်းနေကလုံးဝညင်သက်သွားပြီဆိုရင်ပြန်တက်ခိုင်းနေတချို့ကတော့ဆွေမျိုးတွေရှိတဲ့စခန်းထဲမှာပဲသွားနေကြတယ်တချို့ကတော့ပြန်တက်ကုန်ပြီအခုကအကုန်ပြန်မောင်းတက်တော့ပြန်တက်တဲ့သူတွေရှိတယ်အကုန်ပြန်တက်ခိုင်းပြီလေဒီဆစ်ရှောင်းတွေဟာမြန်မာဘက်ချမ်းကဒေါ်နိုကူးဆစ်ရှောင်းစခန်ကသူတွေဖြစ်ကြပါတယ် ထိုင်းဘက်ချမ်းကိုထွက်ပြေးလာကြတဲ့သူတွေဖြစ်ပါတယ်ထိုင်းဘက်ချမ်းကိုထွက်ပြေးလာလိုက်ဒေါ်နိုကူးဆစ်ရှောင်းစခန်ကိုပြန်နေလိုက်နဲ့အပြောင်းရွှေ့လုံနေရတာ၃ချိန်ရှိပြီဖြစ်ပါတယ်အခုလက်ရှိအခြေအနေကလည်းတိုက်ပွဲတွေပြင်းထန်နေဆဲဖြစ်လို့ဒေါ်နိုကူးဖက်ချမ်းကိုပြန်လည်နေထိုင်ဖို့ကမဖြစ်နိုင်သေးဘူးလို့ဆစ်ရှောင်းမျိုးသမီးတယောက်ကဆက်ပြောပါတယ် ဒေါ်နိုကူးဆစ်ရှောင်းစခန်မှာဆစ်ရှောင်းအင်ထောက်စုတထောင်ဝန်းကျင်လောက်ရှိပြီးလူဦးရေ၅000လောက်ရှိပါတယ်သူတို့တွေဟာဆစ်အာနာသိမ်းပြီးနောက်ဖြစ်ပွားလာတဲ့တိုက်ပွဲတွေကြောင့်